ပြည့်ခြင်းကိုပဲဖြောက်တတ်ချမ်းသာကိုဆောင်တတ်သည့်ဖြစ်၍ရှိခိုးခြင်းတရားများနှုတ်ခြင်းတရားပူဇော်ခြင်းဤတရားအယုဒီအလေးမြတ်ပြုခြင်းဤတရားဖြစ်တော်မူတဲ့ဘုရားတရားတန်ခါယရနာမြတ်သုံးမှာပေါင်းတို့ဤတဏ္ဍတော်ဝေကိဝတ်တော်မူနေတဲ့ထူးမြတ်တဲ့တိလကို ထူးမြတ်တဲ့ဓမ္မတိကိုထူးမြတ်တဲ့ပညာကိုရုံတို့ကိုယုတ်တိမြတ်နုလက်စုံမိုး၍ရှိခိုးပူဇော်ဖူးမြော်မှချော့ကြောကြရကုန်သောကာယကံကုသိုလ်စေတနာဝစီကံကုသိုလ်စေတနာမနောကံကုသိုလ်စေတနာပေါင်းတို့ကြောင့်မိမိတို့အလိုရှိရတောင်းတဲ့အကြံစီရမြတ်နုအပ်သောမောဟမနာမတိအမြဲနေရာဖြစ်သောနိဗ္ဗာန်သို့၎င်းဒုက္ခကသင်ချုပ်ပြန့်ခြင်း၍သတိညာဖြစ်သောနိဗ္ဗာန်သို့၎င်း 1950ခုနှစ်ဤယာသိညာဖြစ်သောမေဖို့နိဗ္ဗာန်တရားတို့တရားမြတ်ကိုဤဘဝဤခန္ဓာဤသာသနာတွင်မှပင်လည်းမိမိတို့အားထုတ်ဆဲအားထုတ်လက်တန်းဖြစ်သောဒါနသီလစေတနာကာနိတကဝဝိပဿနာဉာဏ်သည်လင်းမြန်စွာမဲ့ညာသို့ကျေးဇူးပြု၍နိဗ္ဗာန်ကိုမျက်မှောက်ပြုလွယ်နိုင်ကြသည်ဖြစ်ကြပါစေ။ သီလအကျဉ်းဤထယူကြမယ်အဟံပါတိသံသာရဝတ္တဒုက္ခတောမောဇနထာယသံသာရဝတ္တဒုက္ခတောမောဇနထာယဣဒရဏေနာသဟဣဒရဏေနာသဟသင်္စသီလံသမာဓိယာမိသမာဓိယာဗန္ဒေရှင်ဘေယအဟံတပိတော်တိ သံသာရဝတ္တဒုက္ခတောသံသာရဝတ္တဒုက္ခတောသံသရာတိဟုသောသံသရာတိဟုသောအစင်ရဲ့ပေပေါင်းမှအစင်ရဲ့ပေပေါင်းမှမောဇနထာယမောဇနထာယလွန်မြောက်ပါရစေခြင်းအကျိုးငါဣဒရဏေနဘုဒ္ဓံတရဏံဂစ္ဆာမိဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိ သံဃံတရဏံဂစ္ဆာမိဣဒရဏဂုံသုံးပါးနှင့်သဟာလူတကဝပင်စသီလံပါဏာတိပါဒာအာဒိနာဒါနာကာမေတုမိစ္ဆာစာရာမုဒဝါဒာသုရမေရယ အစဖြာသောငါးပါးသောသီလတော်မြတ်ကိုသမာဓိယာမိဂဏိတာမိကောင်းစွာကျင့်သုံးဆောင်ထိန်ပါ၏ဆောက်တည်ပါ၏အရှင်ဖေယဣရမေသီလံဣရမေဘာဝနံ နိဗ္ဗာန်တ္တဣဇေယောဟောတုဣဒံဘုံညဘာကံသဗ္ဗတ္တဒါနံပါစီမသီတော်တုသည်ယနေ့ယခုပြုလောရသောကုသိုလ်ကောင်းမှုအဆုစုသည်မညံဖုံညာ နိဗ္ဗာန်ရှံသာတရားတို့တရားမြတ်ကိုလင်မြန်ထုတ်လျှောက်မျက်မှောက်ပြုရပါလို၏အရှင်ဖေယအပ္ပမတိနသံပါတိသာဗုဒ္ဓဝန္ဒနာပူဇော်လို့အဖြင့်နမောတတသုံးကျင်ရွေးဆိုရွေးဖေယကတော်ကြမယ် နမောတတဘဂဝါတောနမောတတဘဂဝါတောသေရဝါတောနမောတတဘဂဝါတောသေရဝါတောသမ္မာသမ္ဗုဒ္ဓတ္တ လူနဲ့ပြန်မှာ တတဝါတို့ဤ
Bú dọ thú gô Thá yú đọ mù đại tọ Nhà xóa phê A lâu dông tọ Thế á đọ mẹ gô Mì mì a lô lô Tí miên đọ mù tọ Nhà xóa phê Vế giá tông bà Vế giá chế bà สรณะตะเสง5บาทุเนปิสงดอมุตอปิสงดอมุตอยัสวาเพยาปองดอสกาโกเมสุดอมุตะตอยัสวาเพยามะกองมุมันตะมะตุโกเสกเวยานัยยุดอมะมุ จันทร์สีดอมะมุตอยัสวาเพยาตัตตะโลกะตินคาระโลกะโอกาตะโลกะดิหุตอโลกะโตมะโกติมิณโดมุตอยัสวาเพยาลุอะปองนะอะปอง ยัมมาปองโตอิวะสิงกอโยปูโซทุโกคันยุโดมุไดตอยัสวาเพยาทุกขะตะมุตติยานิโรธะเนเมฆะตะภยาเนติสสาโกเสยามะกุเตยัมบุภิญ ติมิณโดมุตอยัสวาเพยาไอตริยาธัมมายัตตาตีริกามะตยัฏฐามิบงชาลีเนปิสงโดมุตอยัสวาเพยาโกอะหังพยาตะบิโดติวันดีวันดามิ โยติเมนโนเลสโสโมยเวสิโคปูโซผู้เหมยมันช่อกระโดบาอิยัสวาเพยาอีกนี้ တဏိတာအတွက်တဏိတာတွင်မှာသစ္စာဓမ္မဌာနကုသိုလ်ပိုင်ရှင်များဖြစ်ကြတဲ့ဘုန်းကြီးတို့ယဟန်တကယဟန်မများယန္တကဥဝိသောယမတော်တတိယအောင်မိသားစုနောင်ယုံမိသားစုမှတဏိတာကုသိုလ်ရှင်တရားလူပွဲအဲ့ဒီတော့ ဒီနေ့အားလုံးသောတရားဓမ္မတွေဘဝတသက်တာမှာမှတ်တမ်းတင်လောက်တဲ့တရားစကားလေးကိုကြားကြမယ်နှလုံးသွင်းကြမယ်တရားနာတဲ့ဆိုတာဟာကျင့်သုံးဖို့အတွက်နော်ဘာလုပ်ဖို့အတွက်ကျင့်သုံးဖို့ပါဗျာဘုန်းကြီးတို့တရားဟောတဲ့ပုဂ္ဂိုလ်ကလည်းကျင့်နည်းလေးတွေကို ဟောပေးရမယ်ဓမ္မကတိကကာမဌာနစရိယတလို့ဆိုတယ်ဓမ္မဆိုတာတရားကတိကဟောဖို့ညွှန်ပြတတ်သောပုဂ္ဂိုလ်ဘာတရားတွေဟောရမှာလဲဘုရားကဓမ္မကတိကသုတ်တန်ထဲမှာတရားဟောတဲ့ပုဂ္ဂိုလ်တွေကဘာတရားတွေကိုဟောပေးရမှာလဲ တော်ဘွဲ့တောင်ဘွဲ့အိုင်ဘွဲ့ဂန်ဘွဲ့ကနိုင်ဘွဲ့စံဘွဲ့အိုင်ဘွဲ့ဒါဒီမဟောရဘူးဘာတရားတွေဟောရမှာလဲလို့မေးရင်ဘုရားကခန္ဓာတရားတွေဟောရမယ်သစ္စာတရားတွေဟောရမယ်တယ်လို့ပြောတယ်နော်ဘုရားကဘာတရားတွေဟောခိုင်းလဲလံမောဒနိယံကထံသာရဏိယံဝီတိသာရိတ္တဝါတယ်လို့ပြောတယ်
Lamoraniya atate song ao mi si ato katang zakato miyako te di di hova. Taraniya atate song amye mabya ao mi si ato damandaya do miyako te di ta ho do mu cha. Wang miyau kwe do de yari. Atate song ao mi lu yare de yari gu. Hoja, yoja. Nalodarema, a tea lady, king on. Hobija, the Lubiore. Hode, the Garamari, they had to cook. They are now about a shintita, baby, the Malaya Bula. They are the Lucino, no? When the Garamari, Balucino? They are Lucino, Cadia, when the Garamari, since I meet. Oh, go see the night and I love Lapshita. Jesus Tene. Go be in a legal, big win yalo, Jesus Tene. The Garamari Yala, Eugene Aligo, you win yalo, Jesus Tene. The Una do Baloya. Jesus Tene, Tide Boko, Jesus Tene. How then, no? The Boda Miaswa Vaya Singo, Jesus Matin Yawla. Oh, Jesus Ananda. Jesus Tene lo Mawana lo, Jimala. Nalada, no? Padi, Bilula, Miluchi, Deya, Ati, Kana, Dema, Tinga, Tinsha, Shini, De, Shuna, Dema, Tinkara, Deya, Rupoma, Quen, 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 Lewa, Dema, Baremiago, Kang, Yabi, the Pendo, Nyombido, Mugede, Pota. And the Lord, Lewa, Dema, Baremiago, Kang, Yabi, the Pendo, Nyombido, Mugede, Pota, Shinomia, Paya, Shia. Ponori, Kanori, Nyanori, Pinu de Garamari, Shiju Loko, Pinai Mamala. Ayo Buloko, Sone Mamala. E. Deya Adi, Shila, Bokuri, Suyi, Payashi, Gondona, better be Sao Jizia, Malu, Alulu Dila. Not it, no? The Karunga. Bonai de Yawa. Payachi, Ochi, Alma, Tarindo Ni Tender, Chin the Chima. Payana Yaw. Napuyama, I yet don't yell out Bobido, Lana Bonaji. Payana Yaw, Payaga. Alaba, the Lava Zagali, Jama, Vayela, Chanda Yella. Riyabo, Mangan Yella, Mahmada Yella, Turagondi Yaligo, Amina Yella, Bonaji Namale Gabu, Payashin Segalo Namale Payaga, a jet away. Go where type old lady. Go where tighter bogo, go where thin a jaw. Pago, goya male, Ari que male. Kudama kweda go to Karamaru, no? Kudama Makuda ye? Makwevu Namega, go quede. But you know, Boda go, go quede. Tamago, go quede. Tangako, go quede. No? Palu, go the lay. Akoya, Tailo, Koda. Nalada, no? Akoya, Tailo, Mimi, a sickle, ninja, ah. Sao yue pi nain de bako mo lo kuri. Nalit no? Di bauda ye hobo nyombya ato deya ati li di go. Go bai nyamche to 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 nui ake kabi tong ta sin chen lo tui de. Nyane lambi do tui chi de. Lambi do chi lo tui de. Ujwa badama yuk bai sanya yi. A mema bia tin sharp young wemu would be the loo. Namai sanya u di tin sharp young wemu would be. Eddie, you dan nanda do e, sekamala, soap yaw, piercimu the wogo, did it. Pishin, yachin, the wolekanago, did it. Dwido, do go, maloji, monti da siki, lom yoga. Yoko. Lojina say Machila of Chet Nango Lojin Tamemo Machila of Chilla. Imam Yala Lucia, no?
ယုံနာနေမြေမှန်များကြီးဘာဖြစ်လာမလို့ကျင်တော့သူကနိဗ္ဗိဒခေါ်တယ်ဗါတယ်လေနိဗ္ဗိဒနိဗ္ဗိဒဘယ်လိုပြောနေနော်ဘာကိုနိဗ္ဗိဒဖြစ်တယ်လဲရူပသမိန်နိဗ္ဗိဒတိဘုရားရှင်ကယဟန်တို့တရားဟောတဲ့အခါမှာခန္ဓာကိုယ်ကြီးကိုကြည်ဟောတရားနာပရိသတ်များရဲ့စိတ်ဆင်းရဲမှာဟောဒီခန္ဓာကိုယ်ကြီးကိုမလိုခြင်းလောက်အောင်ဟောနိုင်အောင်ကြိုးစားကြရူပသမိန်နိဗ္ဗိန်တတိဝေဒနာယပိနိဗ္ဗိန်တတိသင်ညာယပိနိဗ္ဗိန်တတိသင်္ကာရသမိန်သူပိနိဗ္ဗိန်တတိဝိညာဏသမိန်ပိနိဗ္ဗိန်တတိနိဗ္ဗိန်ံဝိဒိဉ္စတိဝိဓာကံဝိမုစ္ဆတိဝိမုဒ္ဒသမေဝိမုဒ္ဒမိတိညာဏဟောတိခိနာဇာတိဟောတိတံဗျမစရိယာနာပရံဣဒ္ဒတာယတိအနတ္တလက္ခဏာသုတ်တံမှာမြတ်စွာဘုရားဒီလိုဟောပေးတယ်ရူပသမေနိဗ္ဗိန်တတိဟောတိယုတ်ခန္ဓာကိုယ်ကြီးကိုညီငွေသောအာယုန်လေးတွေဖြစ်ပေါ်လာရမယ်ခန္ဓာကိုယ်ကြီးဘုရင်တို့32ပါးသောကောဋ္ဌာတာ42ပါးသောကောဋ္ဌာတာတိဆောက်ထားသောဟောဒီခန္ဓာကြီးဟချမ်းသာတဲ့အချိန်ညာရှိသလားဒါကိုမြင်မှန်များရင်ပါဖြစ်မှာညီငွေးလာခံစားနေရတဲ့မခံစားခြင်းပဲနဲ့ခံစားနေရတဲ့ဒီဝေဒနာကိုထပ်တလဲလဲထပ်တဲ့ခံစားနေရခြင်းကြောင့်သူ့ကိုဘာဖြစ်လာလဲမခံစားခြင်းတော့ဘူးဒီဝေဒနာကိုမတွေ့ခြင်းတော့ဘူးမပေါ်ခြင်းဘူးလွတ်ထွက်ခြင်းလားတဲ့။တင်ညာပေါ်မှာလဲမှတ်သားနေရတဲ့ကောင်းတာကြီးမကောင်းတာလိုက်မှတ်နေရတဲ့မှတ်သားနေရတဲ့သင်္ခါရခန္ဓာတင်ညစ်ခန္ဓာမှာလဲမလိုခြင်းမတက်မဲ့မဆွဲလန့်မပြုတ်လို့ညီငွေးတာလေ။သင်္ခါရတိအမြင်မပြတ်ပြုတ်ပြင်းတည်တမ်းမှပြုတ်ပြင်းထားမှတည်နေတဲ့အာယုန်တဲ့ကလေးကိုအမြင်မပြတ်ပြုတ်ပြင်းစိတ်ဆော်ပေးနေရတဲ့သင်္ခါရအပေါ်မှာလဲညီငွေလာကြည့်လေညီငွေလာဒီမပြည့်ပြင်ခြင်းတော့ဘူးမပြည့်ပြင်ခြင်းမင်းနဲ့ပြင်ပင်းနေရဒါကိုညီငွေလာတယ်မသိခြင်းမင်းနဲ့တိတိပင်းနေရတဲ့ဒါကိုညီငွေလာတယ်ကဲတရားဆိုတာဒီလိုဓမ္မရတပေါ်လွင်လာအောင်ဟောပြီးပါဘုရားကနားလဲတယ်နော်မင်းတို့တရားဓမ္မတွေတရားတစ်ခုနာရင်အဲဆရာတော်ပဲဟောဟောအ내ရှိတဲ့တရားရှိတယ်အာဒီကလျာဏမြေစီကလျာဏပရိယောသနကလျာဏအာဒီကလျာဏအစကောင်းခြင်းနဲ့ပြည့်စုံပါစေမြေစီကလျာဏအလဲကောင်းခြင်းနဲ့လည်းပြည့်စုံပါစေပရိယောသနကလျာဏအဆုံးကောင်းခြင်းနဲ့လည်းပြည့်စုံပါစေဘုရားကအစအလယ်ဆုံးသုံးပါးလုံးနဲ့ပြည့်စုံတဲ့တရားတော်ကိုဟောကြားနာကြားကျင့်သုံးကြလို့မမှားဘူးလားဟောတဲ့ပုဂ္ဂိုလ်လည်းမှားတယ်နာဂမတတဲ့ပုဂ္ဂိုလ်တွေလည်းမှားတယ်ကျင့်သုံးတဲ့ပုဂ္ဂိုလ်တွေလည်းမှားတယ်သူမှားတဲ့အတိုင်းဘုရင်တို့တရားဓမ္မတွေဟောကြမယ်နာကြမယ်ကျင့်သုံးကြမယ်ဆိုရင်တရားနာရင်နဲ့ဉာဏ်မြင်ချင်းပြီးအရိယာမဖြစ်နိုင်ဘူးလားဘုရားရှင်လက်ထက်ကတရားနာရင်နာရင်နဲ့ခန္ဓာကိုယ်ညီငွေစစ်ဆုပ်ပွဲမြင်ရင်မြင်နဲ့မှတ်ရင်နဲ့မှတ်စိအာယုံကြိုက်ခါတချို့သောတပန်တိကြပဂရဟံဖြစ်ကြအရိယာတွေဖြစ်ကုန်ကြတယ်နော်တရားကလည်းအနှက်နာကလည်းအသက်ကြိုက်သွားရှာတာပြောခဲ့ပြီဒါကြောင့်မလို့ဒီနေ့ဒီဃာဓမ္မတွေကျုပ်ဟောခြင်းဘုန်းကြီးတို့ဟောပေးခြင်းတာကမကြမ်းမာတဲ့အခါမှာအဖော်ရှိဖို့နားလည်ပြီနော်နေမကောင်းတဲ့အခါမှာဘာနဲ့အဖော်နေမလဲနော်မကြမ်းမာချေနေမကောင်းဖြစ်စီခန္ဓာကိုယ်ကြီးကမိမိစိတ်ဟာလောကရန်တရားနဲ့တွေးကြုံခြင်းမှာမှတ်ရမယ်အာယုနေရမယ်စိတ်တဘောပေါက်တယ်နော်ဒါဆိုရင်ဘုန်းကြီးရှေခန္ဓာက
ကိလနာသုတ်ကိုရှိခံပါတယ်ကိလနာသုတ်ဆိုတာမြတ်စွာဘုရားနေမကောင်းဖြစ်တဲ့ကမကြမ်းပါခြင်းညံဖြစ်ခြင်းလို့တလို့ခေါင်းစည်းလိတတ်မယ်မကြမ်းပါခြင်းညံဖြစ်ခြင်းဘာတဲ့လဲမကြမ်းပါခြင်းညံဖြစ်ခြင်းသဘောပေါက်ပြီနော်နေမကောင်းဖြစ်တဲ့အချိန်လေးတွေမှာညံကလေးဖြင့်ရှင့်ရှင်ပြီးတော့ကြည်နေဖို့ခတယံကိုယ့်ရဲ့တရားတိတ်ခွေလေးတွေရှိနေမကောင်းများဖြစ်ဖွင့်ပြီးတော့နားထောင်ထားတက်တရာအယောင်းအလွန်ရအလွန်ချမ်းသာတရားကလေတချို့ပုဂ္ဂိုလ်တွေအဲ့ဒီအချိန်မှာမညာပုံညာရသွားကြနေမကြောင်းနေမကောင်းဖြစ်တဲ့အချိန်မှာမိမိစိတ်ကလေးကိုဘယ်လိုညှက်နေရမလဲဘယ်လိုအာယုံလေးပြောင်းပေးရမလဲအာယုံလေးပြောင်းပေးလိုက်ခြင်းကြောင့်မိမိစိတ်ဟာတက်တာရရပြီးတော့ယောဂရှိကိုစိတ်ကမရောက်ဖဲနဲ့မိမိခံစားနေရတဲ့ဝေဒနာရဲ့သဘောလက္ခဏာလေးတွေကိုဘယ်လိုလှမ်းထောက်ပြီးတော့မြင်တွေ့နေရမလဲဒါကိုမြတ်စွာဘုရားရှင်ကအရှင်အာနန္ဒမေးချောက်လို့ဟောတော်မူခဲ့တယ်။တခါတော့ကမြတ်စွာဘုရားရှင်တက်တော်ကလည်း80တွင်းကိုဝင်ရောက်လာလေတော့နောက်ဆုံးဝါစုမဲ့နေရာဖက်ကိုလှည့်လေတာ။တနည်းမြတ်စွာဘုရားဝေလူဝယောမှာဝါစုတရင်သုံးပြုတယ်။အဲ့ဒီအချိန်မှာဘုရားတနေ့နာမကျမ်းဖြစ်လာအလွန်ပင်မလွန်းနယ်လက်ယောဂကြီးတစ်ခုဖြစ်လာခဲ့ဒီနေရာမှာတော့သေလောက်တဲ့ယောဂလို့သူပြဌာန်းဟောပေးတယ်အလွန်ပင်မတဲ့ယောဂကြီးကိုဘုရားချီခံစားရထမယထိုင်မယလဲလျောင်းလို့လောက်မရနိုင်လောက်ကာယကဒုက္ခဝေဒနာကြီးကိုဘုရားရှင်ခံစားကြတယ်။ဘာဝေဒနာလဲ။ကာယကဒုက္ခဝေဒနာကိုဤပင်ပန်းခြင်းကိုအလွန်ဆင်းရဲတဲ့ခန္ဓာကြီးဆင်းရဲတဲ့သို့သောကိလေသာကင်းရှင်းတော်မူကြကုန်သောအနာဂံယန္တာဘုရားရှင်များကြတော့စိတ်မစင်ရဘူးစေတသိက်ကဒုက္ခဝေဒနာမဖြစ်ဘူးကိုတော့အလွန်ပင်ပန်းတယ်ယုံနံရှုပ်တော့မလောက်အောင်ထီးဒါလောက်ပင်ပင်ပန်းပန်းကြီးကိုခံစားနေတဲ့အချိန်မှာဘုရားရှင်အထိုင်အထအသွားအလာလေးတွေလူမမာကြီးတယောက်ကဲ့သို့ဘုရားရှင်ဖြစ်သွားချတော့အရှင်အာနန္ဒာအနိဒာမှာပြုစုရင်မသက်တာဖြစ်ဘုရားရှင်ခန္ဓာကိုယ်ကြီးခံစားနေရတဲ့ဝေဒနာကိုကြည်ပြီးတော့မသက်သာဖြစ်အလွန်သစိတဲမှာပင်ပန်းနှောနေတဲ့အရှင်အာနန္ဒ။ဩမြတ်စွာဘုရားရှင်စင်ရလိုက်တာထူပေးရထပေးရသွားပေးရသွားလို့လာလို့မရလောက်အောင်ဖြစ်ပေါ်လာ။အဲဒီတော့အရှင်အာနန္ဒခက်တဲ့ခန္ဓာဘုရားရှင်ထိုင်နေတဲ့အမှုကတဏှာလေးမှာသွားငေးပြီးတော့ဘုရားရှင်ပြိနိဗ္ဗာန်ဆံဖို့ပြီးသွားပြလားမှတ်လားเนาะဒါပေမဲ့ဘုရားရှင်တို့မိဒီမှာဂျမ်းတော်တွေအတိမပေးဘဲနဲ့ပြိနိဗ္ဗာန်ဆံရုပ်ထုံးတာမရှိဘူးဆိုတာသူသိထားတယ်ရာချင်းဖြည်းဖြည်းလေးထားပြီးတော့ကျောင်းဆောင်လေးကဘုရားဆင်းသက်ဆင်းလာခဲ့ဆင်းလာပြီးခေပင်လေးအောက်မှာခေပင်အောက်ဖက်ကိုလှည့်လာအရှင်အာနန္ဒာကလိုက်လျောပြီးတော့ဒုက္ခသင်္ကန်းကြီးကိုလေးခေါက်လေးလာခင်းပြီးတော့ကွက်ပြက်ကလေးမှာဘုရားခင်းပေးလိုက်တယ်ဘုရားရှင်သည်မြလွာလေးချပြီးတော့မျက်စိအင်ဒြေကြီးမားသောအင်ဒြေကြီးဖြင့်
မပွင့်တဝင်းသောမျက်စုမျက်လုံးအိမ်ဖြင့်ခန္ဓာကိုယ်ကြီးကိုနာမကျန်ဖြစ်နေတဲ့မြတ်စွာဘုရားဟာခန္ဓာကြီးကိုစင်ကျင်သုံးသတ်တော်မူပါလေခန္ဓာကိုယ်ဘာလုပ်တယ်ခန္ဓာရဲ့သဘာဝတရားတွေကချမ်းသာလို့လားဆင်းရဲလို့လားအလွန်ဆင်းရဲတယ်နော်ဒီနေ့ကမ္မဋ္ဌာန်းတရားလေးကိုမှတ်သားနေကြတဲ့ဒုဒ္ဒဂါရမတို့ခန္ဓာကိုယ်ကြည်ပြီးတော့ကိလေသာလေးရဲ့အနည်းငယ်အနယ်လေးထိုင်လာရောမပင်ပန်းဘူးလားမဆင်းရဲဘူးလားဘာဝေဒနာပေါ်ပြသူကကာယီကဒုက္ခဝေဒနာနံပါတ်၁ဘာဝေဒနာလဲဟောဒီ32ပါးသောကောဋ္ဌာတ42ပါးသောကောဋ္ဌာတတို့ဖြင့်တိဆောက်ထားသောဓာတ်ကြီး၄ပါးတို့ဖြင့်ဖွဲ့စည်းထားသောဟောဒီခန္ဓာအိယုတ်ကလစီဟရုပ်ပိုင်းဆိုင်ရာသည်ဘာဖြစ်နေဖောက်လာဘာဖြစ်လာလဲပါဝါရီဓာတ်ကြီး၄ပါးတို့ကဖောက်လွဲဖောက်ပြန်ပြလာပြီမဟုတ်လားဟုတ်ပြန်လာပြီလို့ဆိုရင်ဘုန်းကြီးတို့ပြိဿများနေထိုင်ရတာသက်ကောင်းသက်တာရှိရလားမပင်မမှုလားပင်မမီဘာအတွက်ပင်မရတယ်လဲလို့မေးတယ်ခန္ဓာအတွက်ဘာအတွက်ဟောဒီခန္ဓာကိုထမ်းထားရတာပေါ်လာတာလေးလာတာတခါတည်းထားလို့မရလောက်အောင်လေးတယ်ထာနေပြန်မထိုင်လို့မရလောက်အောင်လေးလံတွဲထူရတဲ့အချိန်ထိရောက်လာတယ်နော်ပြင်ပန်းလိုက်တာခန္ဓာကိုထမ်းရတာဟောဒီခန္ဓာဝန်တို့ကြီးကလေးတာကတစ်မျိုးဆင်းရဲတဲ့ဒုက္ခဝေဒနာကြောင့်လေးလံမှုကတစ်မျိုးသူရရှိတဲ့ကိုယ်ကာယကြီးဟာဘုရင်တို့တရားဓမ္မတွေချမ်းသာစရာများရှိသလားကိုကိုကိုညံလေးနဲ့ချိန်ပြီးတော့နားထောင်တာ။ဟောဒီခန္ဓာကြီးသဘောလေးတွေကိုအကဲခံပြီးတော့နားထောင်။တရားနားထောင်လေဆိုတာခန္ဓာကိုအကဲခံပြီးတော့နားထောင်မှဓမ္မရတပေါ်လွင်လာမယ်။ဘုန်းကြီးတို့ဒီတရားကညံတရားတွေ။ကံတရားမဟုတ်ဘူး။ညံတရားညံနဲ့လှုပ်လို့ရတယ်ညံကိုအသုံးပြုရတယ်တကယ်တမ်းမှန်ညံနဲ့ကြည့်လို့မမြင်ဘူးအဝိဇ္ဇာတဏှာမျက်လုံးတက်ကြည့်လို့မမြင်ဘူးဝိဇ္ဇာညံမျက်လုံးလေးတက်ပြီးတော့ခန္ဓာကိုယ်ကြီးကိုတမာတိအကူညီယူပြီးတော့အကဲခတ်ညံနဲ့တမာတိတွဲဆက်ပြီးတော့အကဲခတ်နေမှဓမ္မရတပေါ်လွင်လာလိမ့်မယ်ဘာရတပေါ်လွင်မယ်ဓမ္မရတတရားဤအယတာခံစားခြင်းသဘောခန္ဓာကိုယ်ထဲမှာထင်ရှားရှိတဲ့သဘောဓာတ်ကိုဉာဏ်ထဲမှာရှင်လင်းသောအာယုန်ဖြင့်အိုးမှန်လိုက်တဲ့တရားဒီပါလားငါခန္ဓာကိုယ်ထဲမှာဒီလူပေါ်နေတာဓာရီကိုဓာရီကိုဓာရီကိုလို့ဉာဏ်လေးနဲ့ကောင်းညှိလို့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 ထင်းထင်းရှားရှားရှင်လင်းသောစိတ်ဖြင့်ကြည်နေမိပြီဆိုရင်အဲ့ဒါဓမ္မရတပေါ်လွင်နေပြီခန္ဓာသဘောကိုကြည်ကွင်ပြုလို့အဲ့ဒီတော့ဘုရားရှင်ဟာမျက်လွာလေးချပြီးတော့ခန္ဓာကိုယ်ကြီးကိုကြည့်လိုက်တယ်စိတ်ကလေးချော့လိုက်ခန္ဓာကိုယ်တစ်ကိုယ်လုံးလည်းချော့ချပြီးစိတ်ကိုချော့ပြီးတော့ချမ်းသာသောအာယုန်ကလေးဖြင့်ဘယ်နေရာကများပို့ပြီးတော့ဖောက်ပြန်နေပါလိမ့်ဧဇဒကမ္မထံဖြင့်လှမ်းကြည့်ခန္ဓာကိုယ်ဧဇဒကမ္မထံဖြင့်လှမ်းပြီးတော့ခန္ဓာကိုယ်ထောက်ကြည့်ချိန်ပြီးတော့မြန်းမြန်းပေါ်နေတဲ့နေရာလေးစီကိုစိတ်ကလှမ်းညွှတ်လိုက်တယ်လေကလေးဝါဝလင်းလင်းရှူပြီးတော့စိတ်ကတော့ရှမ်းသာနေတယ်နော်စိတ်ကဘာဖြစ်နေလဲဘာဖြစ်လို့စိတ်ရှမ်းသာသွားတယ်လဲဆိုခန္ဓာကြီးဘုရားရှင်ရဲ့ညံတော်ထဲမှာကိရိတာတော့မရှိဘူး
ကိလေသာတွေကင်းနေတယ်ဒါပေမဲ့ကိုယ်ခန္ဓာကြီးကအလွန်အလွန်ဖောက်ပြန်ခြင်းကြောင့်ပင်မနှွန်းနေတယ်ကိုယ်ပင်မနေနော်အဲ့ဒါစိတ်ရရှင်လန်းသောအာယုန်လေးကိုယူပြီးတော့ခန္ဓာကိုယ်ထဲမှာထင်ရှားပေါ်နေတဲ့ထူးထူးခြားခြားဖောက်ပြန်တဲ့နေရာစီကိုစိတ်ကညှက်ကန်ပြီးလှမ်းကြည့်လိုက်လှမ်းကြည့်လိုက်တဲ့ခါမှာအကြည့်ခံအာယုန်သည်တခါတည်းတင်းကြပ်ပြီလားတောင်းပြီလားကျင်ပြီးဖြစ်နေတယ်အောင်းပြီလားနေတယ်ဟုတ်ပြီတောင်းတာများတင်းကြပ်မှုတိုက်ခွဲမှုထုံကျင်မှုအောင်းမှုအလွန်အောင်းနေတဲ့နေရာကလေးအောင်းနေတယ်ဆိုတာဘသူရဖောက်ပြန်လို့ယောကဖောက်ပြန်တယ်ပေါ့နော်ငါကဖောက်ပြန်နေတာဘသူကလမ်းခံစားတယ်လမ်းပြီးခံစားတာကနံကနော်အဲ့ဒီဝေဒနဲ့ခန္ဓာကိုယ်ကြီးကိုအလုံးခံစားမှုမြောင်မြောက်များစွာပေါ်နေတဲ့နေရာရှိကိုစိတ်ကညှက်ကန်ပြီးလမ်းပြီးကြည့်နေတယ်ကြည့်တဲ့အခါမှာအကြည့်ခံအာယုန်ဓာတ်ရဲ့လမ်းပြီးတော့ကြည့်မှုလေးရဲ့မင်းတို့ပြိတ္တတိခန္ဓာကိုယ်ညာလေးနဲ့တည့်ထားပါလမ်းပြီးတော့အကြည့်ခံရဲ့လမ်းပြီးတော့ကြည်နေမှုရဲ့နှစ်ခုကိုတွေ့ပါလိမ့်မယ်ခန္ဓာကဖောက်ပြန်နေတာကအကြည့်ခံဝေဒနာမြန်မြန်ပေါ်တဲ့နေရာစီကိုညွတ်လိုက်ငဲငဲတိခံပြီးတော့ကြည်ထလေကိုယ်တော့မှန်မှန်ရှိရမယ်ခန္ဓာကိုယ်စိတ်ရောကိုယ်ရောချော့ချလိုက်ခန္ဓာတကိုယ်လုံးကိုတခါတရံလုံးဝပြစ်ချလိုက်ကိုယ်မူရအကုန်လုံးပြစ်ချလိုက်စိတ်ကိုလည်းပြစ်ချထားလိုက်စိတ်ကိုလောလောလတ်လတ်လေးထားလိုက်စိတ်ကိုမချုပ်တီးလိုက်နဲ့ချမ်းသာသောစိတ်ကလေးဖြင့်လမ်းပြီးတဲ့ခန္ဓာကိုယ်ပေါ်နေတဲ့နေရာစီကိုလှမ်းညှက်လိုက်ညှက်လိုက်တဲ့အခါမှာအညက်ခံဖြစ်တဲ့ဖောက်ပြန်မှုခံစားနေတဲ့နေရာလေးကိုမတွေ့ဘူးလားအလုံးပင်မနေတဲ့နေရာလေးကိုလှမ်းပြီးတော့စိတ်ထဲမှာလှမ်းမခံစားဘူးလားခံစားနေတယ်နော်ဒါပေမဲ့ခံစားနေတာကတစ်ခုပေါ်နေတာကတစ်ခုနှစ်ခုတွေ့ပါလိမ့်မယ်ရှင်းနေနော်ခံစားနေတာကတခြားပေါ်နေတာကတခြားနော်ခွဲထားလိုက်ယုတ်နံဖွဲထားလိုက်ပေါ်နေတာကယုတ်တရားเนาะအဲ့ဒီခန္ဓာကပေါ်နေပြီဖောက်ပြန်နေတဲ့မြင်မြဖောက်ပြန်နေတဲ့ယမ်းပြီးတော့ဖြစ်ဖြစ်တော့မလုံနဲ့အဲ့ဒါကိုသောက်တာမှန်းဆပြီးတော့ဖြစ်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 လမ်းမလုံနဲ့တရားဓမ္မတွေဖြစ်ဖြစ်ရှုတဲ့ဆိုတာလဲရှိွက်မှန်ဖို့လိုအပ်တယ်ဘာကိုဖြစ်ဖြစ်ရှုရမှန်းဘာကိုဖြစ်ဖြစ်ဆိုတာဘာလို့မြင်ရမလဲအဖြစ်ဖြစ်ကိုဘယ်လိုလှမ်းပြီးတော့တွေ့ရမှာဆိုတာလေးသဘောပေါက်ဖို့လိုအပ်တယ်အဖြစ်ဖြစ်ကိုရှုဖို့အတွက်ဝေဒနာရဲ့ဖြစ်ဖြစ်တရားကိုကြည့်ဖို့အတွက်လမ်းပြီးပထမဝေဒနာကိုသိပါဘာလို့သိရမလဲဟောပေါ်တဲ့နေရာကိုလှမ်းပြီးတော့မကြည့်ရဘူးလားလမ်းကြည့်စိတ်ကိုတော့ချော့ချတာခန္ဓာလည်းချော့ချလိုက်မိမိစိတ်ရအပြင်အာယုံနဲ့မဆက်ဆံခြင်းနဲ့အပြင်အာယုံအကုန်ဖြတ်တောက်ပြီးတော့မိမိစိတ်ဟာကမ္မထအာယုံလေးဖြင့်တတိနဲ့တွဲပြီးတော့အတက်ခတ်အဲ့ဒီပေါ်နေအလွန်ကျင်းနေတဲ့၊ကြိုက်နေတဲ့အောင်းနေတဲ့နေရာကလေးစီကိုလမ်းပြီးတော့ညှက်ချလိုက်သို့သောရှင်လန်းပါစေစိတ်ဟာရှင်လန်းသောအာယုံလေးဖြင့်လမ်းပြီးကြည့်လိုက်တဲ့အခါမှာအကြည့်ကအောင်းနေတဲ့နေရာဒီတခြားလားယုတ်တရားလားဖောက်ပြန်နေပြီနော်အောင်းနေတဲ့နေရာကဖောက်ပြန်မှုယုတ်ကပေါ်နေပြီအောင်းမန်းကိုခံစားတာကတော့နံတော့တယောက်တခြားပေါ်နေတာကတခြားလမ်းပြီးတော့ခံစားနေတာကတခြားခွဲထားလိုက်ပါယုတ်နဲ့နံမပူးသွားစေနဲ့သူတခြားသူတခြားတော့သိထားပါသည်ဖောက်ပြန်တာကတခြားလမ်းပြီးသိနေတာလေးကတခြားခွဲထားတဲ့အခါမှာအဲ့ဒီလှမ်းပြီးတော့အညက်ခံအာယု
ဒုတိယအဲ့ဒီအတိကအာယုတတိယနောက်ွယ်မှာညံလေးနဲ့ဆင်းပြီးတော့ဖောက်ထွင်းပြီးကြည့်လိုက်ပါဖောက်ထွင်းကြည့်ရမယ်နော်တန်တတိဖြစ်စဉ်ကိုဖောက်ထွင်းပြီးညံတဲ့ကြည့်အဲ့ဒီပေါ်တဲ့သဘောဟာတတမထဲလာယူရှားနေသလားယူရှားနေပါဒုတိယအဲ့ဒီအတိကအာယုတတိယနောက်ွယ်မှာညံလေးနဲ့ဆင်းပြီးတော့ဖောက်ထွင်းပြီးကြည့်လိုက်ပါဖောက်ထွင်းကြည့်ရမယ်နော်တန်တတိဖြစ်စဉ်ကိုဖောက်ထွင်းပြီးညံတဲ့
ရော့ရော့သွားတာလေးတွေတွေ့လာရေခနဲ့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 တူးတူးလာတာတီးနဲ့ဆုတ်သွားတာလေးတွေတူးလာတာလေးတွေရေခနဲ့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 ဖြတ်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 ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်သဘောလေးဒီသဘောလေးကိုထပ်ဆင်းထပ်ဆင်းထပ်ဆင်းလှမ်းတာမြင်အောင်ကြည့်ရေခနဲ့ပေါ်ပြီးချုပ်လိုက်ရေခနဲ့ပေါ်လိုက်ချုပ်လိုက်ကျင်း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 လိုက်ကိုဘသူကသိနေတယ်ဘသူကဖြစ်ဖြစ်နေတာခန္ဓာကဖြစ်တာပြက်တာပြားနေတယ်သို့တော့တမာတိအာနေရင်တော့ထိုးပေါက်ပြီးမမြင်နိုင်ဘူးတမာတိအချိန်လေးယူရတယ်စိတ်ကိုညင်သက်မှုယူရတယ်နေမကောင်းဖြစ်နေတဲ့ပုဂ္ဂိုလ်တဏ္ဍမတသိပုဂ္ဂလတမာတိယူစီရမလို့ဖြစ်စိတ်ဟာတကြွမှုထောင်လွှမ်းမှုမရှိခြင်းကြောင့်စိတ်အစဉ်ဟာညှိုးငယ်နေတယ်စိတ်မှညှိုးငယ်နေတဲ့အာယုံလေးဟာဓမ္မဆိုတဲ့တရားအသည့်နဲ့ပေါင်းလိုက်တဲ့အခါမှာလန်းဆန်းနေတယ်လန်းဆန်းသောအာယုံလေးကိုတမာတိအချင်းကိုယူပြီးတော့ညံလေးဖြင့်လှမ်းပြီးတော့အဲ့ဒီပေါ်တဲ့နေရာကိုလှမ်းကြည့်တတ်တဲ့အခါအီအီလေးဩခန္ဓာကဖောက်ပြန်နေပြီကိုအဲ့ဒီဖောက်ပြန်နေတဲ့သဘောကတသမထင်းပဲဖောက်ပြန်နေရောသလားဓမ္မမဟုတ်ပြောင်းလဲနေရောသလားလို့လမ်းကြည့်တတ်တဲ့ခမ္မအကြည့်ကံအာယုန်တရားတို့သည်စက္ကန့်နဲ့စက္ကန့်နဲ့စက္ကန့်နဲ့ဘာဖြစ်နေတဲ့ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်မပြားလာဘူးလားခါတရားကြမိုးသည်မိုးပေါ်ကြတော့ဖြောက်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 တဖြောက်ဖြောက်တဖြောက်ဖြောက်နဲ့ဖြစ်ဖြစ်နေတာလေးမမြင်လာရဘူးလားအလွန်အမုံအမွားလေးခန္ဓာကိုယ်တို့တဖြောက်ဖြောက်နဲ့ဩကင်းထဲမှာနှမ်းနေပေါက်နေတာကိုမြင်ပြီးတကယ်တော့အဲ့ဒီအောင်းတဲ့နေရာအာယုံတက်ကလေးတဖြတ်ဖြတ်နဲ့သဲသဲကွယ်ကွယ်ချင်းချင်းလင်းလင်းကွယ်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 တခုစီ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 အဆိုးထုတ်အထုတ်ထဲကအဝတ်ထည်တို့တထဲစီတထဲစီအပြင်ကိုယူပြီးတော့လှင့်ချသလိုရေတွက်နေသလိုခန္ဓာကိုယ်ထဲမှာထင်ရှားနေတဲ့အဲ့ဒီဖောက်ပြန်နေတဲ့အာယုံကိုလှမ်းကြည့်လိုက်တဲ့အခါမှာအကြည့်ခံအာယုံတက်တို့သည်တသမတ်ထဲမဟုတ်ပဲနဲ့ဖြစ်ပြီးပါဖြစ်နေတဲ့ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောင်းလိုက်ကိုယ်စကားနဲ့ကိုပြောရင်ပေါ်လိုက်ပြောင်းလိုက်ပေါ်လိုက်ပြောအစားထိုးပေါ်ချုပ်ပြောင်းအစားထိုးပေါ်ချုပ်ပြောင်းမပေါ်နေဘူးလားသူကပေါ်လာတာကိုဖြစ်တယ်ကြောက်သွားတာကပြစ်တယ်နားလည်ပြီနော်အော်ဖြစ်ဖြစ်ဆိုတာကိုကရန်တုံမှန်းတော့ဖြစ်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 လို့ရတာမှမဟုတ်ပဲဖြစ်ဖြစ်နေတာကဘသူကဖြစ်ဖြစ်နေတာခန္ဓာကြီးကအဖြစ်ဖြစ်ပြနေတာနော်ဘုန်းကြီးတို့တရားဓမ္မတွေကညာကရန်တုံရန်တုံမှန်းတုံပြီးတော့ဟာဖြစ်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 အဲ့ဒါလို့ရတာမဟုတ်ဘူးနော်အဲ့ဒီခန္ဓာရဲ့ဖြစ်ပြီးပျက်စီးတဲ့သဘောဓာတ်သားကလေးကိုပရမတ်ဓာတ်သားကလေးပေါ်မှာညာနဲ့ကတ်လို့ကတ်လို့လှမ်းကြည့်လိုက်သည်ရှိသောအကြည့်ကံသဘောတန်တို့သည်စက္ကန့်နိုင်ပါဖြစ်နေတဲ့ပြောင်းလဲနေတယ်ပြောင်းလဲတာကိုဖြစ်တာပြစ်တာကိုဆိုတဲ့တစိမ့်နဲ့တစိမ့်မတူတဏီယာနဲ့တဏီယာမတူတအာယုံနဲ့တအာယုံမတူတစိမ့်ပေါ်တစိမ့်ပြောင်းတစောတအာယုံပေါ်တအာယုံရွာကနေမကနေထုံကနေကျင်ကနေကိုက်ကနေရွာကနေပေါ်ချုပ်ထုံကနေပေါ်ချုပ်ဩဂုပေါ်ဂုချုပ်ဂုပေါ်ဂုချုပ်သူဟာသူပေါ်သူဟာသူပြောင်းပြက်နေတာလေးကိုလှမ်းလို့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 မြင်နေရ။နားလည်ပြီနော်။
လမ်းပြီးညံကလမ်းပြီးတွေးထိနေရမယ်ဘသူကပြနေတယ်ဘသူကမြင်နေတယ်ညံညံအလုတ်ကလမ်းပြီးတော့မြင်နေရမယ်အလုတ်မမြင်ရင်မြင်အောင်ကြည့်ကြဟုတ်တယ်နော်ဒီရှိမှဘုန်းကြီးပြောခဲ့တာကနာမကျမ်းဖြစ်တဲ့အရှင်ကိုအဓိကဆိုလိုတယ်အဲ့ရပေါ်ထဲမှာလဲလျောင်းလို့တော့၎င်းကလထန်လေးမှထိုင်လို့တော်၎င်းတတိယောင်ဆုံးမှတော်၎င်းခန္ဓာကိုယ်ကြီးကနှိစ်စ်ထားပြီးလို့ဆိုရင်ချိန်ပြီးတော့အကဲခတ်ပါနော်ဘယ်နေရာကများများဖောက်ပြန်နေပါလိမ့်များများပေါ်နေတဲ့နေရာစီကိုစိတ်ကလှမ်းပြီးညှက်လိုက်ပါဟာလည်းပြီနော်အပြင်အာယုံနဲ့လုံးဝမဆစ်ဆံပါနဲ့စိတ်သည်ဘယ်ကိုညှက်ရမလဲပေါ်နေတဲ့နေရရိုးရိုးပြောရင်ပေါ်ခန္ဓာပေါ့အခန္ဓာလဲဘာဒီပေါ်နေတယ်လဲဆိုတာကတော့ခန္ဓာကတည်တည်ပြနေမယ်အလွန်ကြိုက်ခဲမှုပေါ်လိမ့်မယ်တကံထွန်းထွန်းလူးလောက်အောင်ဆက်ဆက်တုံလောက်အောင်စီပေါ်နေလိမ့်မယ်အသားဒီတဆက်ကတုံလောက်အောင်ခံစားမှုတွေပေါ်လာတတ်တယ်နားလဲတယ်နော်အဲ့ဒီဖောက်ပြန်လာတော့ကာယကဒုက္ခဝေဒနာဓာတ်ပေါ်မှာဉာဏ်ကလှမ်းပြီးညှက်ပြီးပါလှမ်းညှက်လိုက်တဲ့ခါမှာအညက်ကအာယုံကိုပထမသိဟောက်ပြန်မှုကိုပထမသိပါဒုတိယအသိတတိယနောက်ွယ်မှာဉာဏ်လေးထည့်ပြီးတော့အဲ့ဒီဟောက်ပြန်တဲ့သဘောဟာတသမတ်ထဲလာကြောင်းတွဲနေသလားလို့ထတ်စင်ထတ်စင်ထတ်စင်သံတတိအစင်ကိုဖောက်ထင်းပြီးတော့ညံနဲ့အကဲခတ်လိုက်ပါ။ဟာလည်းပြီနော်။လှမ်းပြီးတော့အကဲခတ်လိုက်တဲ့အခါမှာအကဲခတ်ခံရသောအာယုန်တဲ့တို့သည်တသမတ်ထဲလာဖြစ်ပြီးပြည့်နေသလား။သူဟာသူမပေါ်ဘူးလား။မပြောင်းနေဘူးလား။ထက်အစားမထိုးဘူးလား။မပြောက်သွားဘူးလား။တခါတည်းအဲ့ဒါနှလုံးသမားတွေကြားပြန်တော့ရင်ထဲမှာအလွန်လီးပြီးရင်ထဲမှာအလွန်ပင်မနေတာယဉ်ညောင်းပြီးနေတတ်နှလုံးသမားများနှလုံးယောဂဖြစ်လို့အိယာပေါ်လဲနေပြီဆိုရင်ယဉ်ထဲမှာဆုတ်ကန်ထားသလိုဖြစ်တတ်နှလုံးကိုလူတယောက်ဆုတ်ထားသလိုလိုအသက်ရှူကျက်နေတတ်အဲ့ဒီကယောဂီဟာတရားအားထုတ်ရမယ်ဂီလာနပုဂ္ဂိုလ်နာမကျန်ပုဂ္ဂိုလ်ဟာအဲ့ဒီနှလုံးကစုတ်ကင်ထားတော့တွေ့စိတ်ကိုပြောင်းလဲပါစိတ်ကိုချောချလိုက်ဩခန္ဓာကတော့စိတ်ကိုနှလုံးကိုမထောင်းနဲ့ဩခန္ဓာကဖောက်ပြန်နေပြီကိုဩဖောက်ပြန်ပြီဖောက်ပြန်နေတဲ့ခန္ဓာကဖောက်ပြန်မှုပေါ်နေပါလားအဲ့ဒီပေါ်နေတဲ့သဘောဟာဘောကိုယ်အလိုလိုလားသူ့အလိုလိုလားလို့ဆိုတာလေးကိုလမ်းမစ်စိတ်ကလေးကစိတ်ကိုချော့ချလိုက်ခန္ဓာကိုယ်လည်းချော့ချလိုက်စိတ်ကိုလည်းချော့ပြီးချမ်းသာသောစိတ်ကိုမွေးလိုက်ဩခန္ဓာသဘောခန္ဓာသူ့သဘောသူ့ပြနေပါပေါ့လားမမြဲဘူးဆိုတာဒါဒီပဲစင်ရင်မှုဆိုတာဒါကိုပြောတာကိုဘာမှကိုမပိုင်ဘူးဆိုတာဒါကိုပြောတာပဲလို့ဓမ္မနုပါဒနာလေးနဲ့ပထမချုံပြီးကဲခတ်ကြည့်လိုက်သဘောလေးသဘောလေးတည်းပြီးတော့မှစိတ်ထဲမှာအားဖြည့်ပြီးပြီးလန်းဆန်းသွားပြီးရှင်လန်းသွားပြီးဆိုတော့မှအဲ့ဒီဟာရယာကိုထောက်ပြီးကြည့်ကြည့်တဲ့ကအားဆိုင်မကြည့်ပါနဲ့အားဆိုင်ပြီးရင်ထဲမှာအလွန်မောသွားတဲ့စိတ်ကိုချော့ချလိုက်စိတ်ကိုချော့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 မောလာရင်စိတ်ကိုပို့ချော့ချတဲ့သတိလေးကတ်ထားလိုက်လေးချူမမြန်သွားစီနဲ့အေးယုံနဲ့နာပူရင်လေးချူမြန်သွားတတ်တယ်။သောကလေးဝင်ရင်လေးချူမြန်သွားတတ်တယ်။အပြင်အာယုန်ဤပေါ်မှာသောကတွေဖြစ်တယ်စိတ်ပင်ပန်းစရာတွေ့ဟာငါသိတော့မလားငါဖြာဖြစ်တော့မှမလို့သောကဝင်သွားတတ်တယ်။သောကဝင်ရင်နှလုံးခုန်မြန်သွားပြီ။သောကဝင်စိတ်ကလှုပ်ရှားလို့နှလုံးခုန်မြန်သွားပြီ။နှလုံးခုန်မြန်တဲ့အခါဥနောက်ပို့တော့ဥနောက်ကလှမ်းပြီးတော့ကြည့်လို့မတွေ့တော့မကောင်းတာတွေစဉ်းစားပြီးတော့ကိုယ်ကိုရင်မောပြီးရှင်းရှင်းသိတော့မယ်လို့တွေ့လာတတ်တယ်။ဒီစိတ်ကိုမပေါ်စီနဲ့စိတ်ကလေးချောပြီးဩ
ခန္ဓာကဖောက်ပြန်ပြီကိုကဲခါပြီးစိတ်ကလေးချောပြီးတော့လေးလေးမှန်မှန်သာရှူထားလိုက်လေးလေးပုံမှန်သာရှူထားလိုက်ငြင်းငြင်းသာသာရှူပါမကြမ်းစီနဲ့ပထမရှူဆိုင်တဲ့လေးလေးကိုမကြမ်းတဲ့စိတ်ကိုတတိနဲ့ထိန်လိုက်ဩခန္ဓာကြီးကတော့သူအမှန်ကစိတ်ကလောတယ်စိတ်ပန်းနေလို့ဒါလည်းလေးရှူမြန်းနေတာစိတ်ပင်မှစိတ်ထဲမှာသောကဝင်လို့စိတ်လေးရှူမြန်းနေတာစိတ်ထဲမှာကိရိတာထွက်သွားပြီဆိုရင်လေကမှန်မှန်လေးရှူပြီးထိန်လိုက်ထိန်မှန်မှန်လေးရှူပြီးတော့မှကဲအကဲခါအဲ့ဒီခန္ဓာကိုယ်ထဲမှာနှလုံးအိမ်ထဲမှာအောင်းနေတဲ့စိတ်လည်းယော့သွားရောအောင်းတာလေးယော့နေအဲ့ဒီနေရာလေးလှမ်းကြည့်တဲ့အခါမှာအကြည့်ကံသဘောလေးတို့ထုတ်ကနေထုတ်ကနေထုတ်ကနေပေါ်လိုက်ကြောက်လိုက်ပေါ်လိုက်ဖြစ်တာပြက်တာမြင်လာလိမ့်မယ်။ဒါတည်းဟာဒိန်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 တကူလုံးတုံဝီးပြီးတော့ဒိန်နေနှလုံးခုန်လိုက်တဲ့အာယုံသည်တကူလုံးတုံဝီးပြီးတော့တုံလုံးပြီးချုပ်သွားတာလေးကိုမြင်လာတတ်တယ်။တကူလုံးဒိန်ကနေဒိန်ကနေဒိန်ကနေဒိန်နဲ့တကူလုံးတုံပြီးတခါတည်းဟာတုံသွားတာတကူလုံးတုံဝီးသွားနေတာကိုမြင်လာတတ်သမารိအချိန်ကောင်းလာတဲ့အခါအဲ့ဒီတခုသည်တခုသည်ချုပ်ပြောက်သွားတာလေးကိုစိတ်ကလေးချောကဲကဲကြည့်နေမယ်ဆိုရင်တခုသည်တခုသည်ပေါ်ပြီးပါဖြစ်နေခုပေါ်ခုချုပ်ခုပေါ်ခုချုပ်အော်သူ့ဟာသူဖြစ်ပြီးသူ့ဟာသူပျက်စီးနေတာကိုလို့ဘယ်သူကလမ်းမြင်ရမလဲဖြစ်ပြီးပျက်စီးနေတာကဘယ်သူခန္ဓာလမ်းမြင်တာကဉာဏ်အရေးကြီးတဲ့ဒကာရမတို့အရေးကြီးတယ်နော်တေကနီးမှာနေမကောင်းဖြစ်တာနဲ့ခံမညာတော့ပဲဇောဒီမြားလာတဲ့နေမကောင်းဖြစ်ပြီးတော့စိတ်ထဲမှာအပြင်အာယုန်တွေကိုတောကတွေဝင်ပြီးတော့သာသမီတွေကိစ္စစီပေါ်ရေးကိစ္စအပြင်အာယုန်တွေပေါ်မှာစိတ်မချနေတဲ့ကိစ္စတွေခဏခဏဝင်လာတဲ့ရန်သူတွေဝင်လာတဲ့ရန်သူဆိုတာမိမိစိတ်ကိုပင်မအောင်လုပ်မဲ့ရန်သူစိတ်သာအာယုံဝင်အဲ့ဒီသာအာယုံသည်ကိုယ့်ရဲ့ယံသူပဲငရင်ပြီးပို့မဲ့အာယုံဒီအာယုံကသာသမီကပို့မဲ့အာယုံမဟုတ်ဘူးသာသမီဒီပေါ်မှာလှမ်းပြီးအာယုံညှက်လိုက်တဲ့ညှက်လို့ယူလိုက်တဲ့အာယုံတက်ငါသားငါသမီးငါဇနီးငါမယားငါလင်းအဖြစ်နဲ့ငါဆွဲဆွဲလိုက်တဲ့စိတ်အဲ့ဒီစိတ်ဖက်ကနေကပ်ရင်ရင်မောလာရင်မောရင်လေးချူမြန်လာလိမ့်မယ်လေးချူမြန်ရင်ဦးနှောင်းလှုပ်ပေတော့ဦးနှောင်းပို့လိုက်တဲ့ဦးနှောင်းကအလုံးလုံးမှုသည်ကောင်းတဲ့အလုံးမလုပ်ပါမဲ့ဘောကာပရိဒီဝဒုက္ခဒေါမနာသာပရိစ္ဆသမုပ္ပကမယက်မနာဖြစ်တော့တာပဲအဲ့ဒါဘာဖြစ်လို့တုံးလို့မြည်ရင်တရားအသီးလေးနဲ့ဝင်ပြီးတော့မကြည့်မိတဲ့ခြင်းကြောင့်တန်ត្រာဘာဖြစ်နေတဲ့ခန္ဓာဆက်လဲနေတဲ့ဒါကြောင့်ဘုရားရှင်ကဘုရားရှင်ဒီလိုခန္ဓာကိုယ်ကြီးစိတ်ချောပြီးအေးချမ်းသောအာယုလေးမှတ်ရင်းမြခန္ဓာသဘောလေးကြီးကြီးနဲ့အလိုလိုခန္ဓာကိုယ်ထဲမှာခံစားတဲ့ဝေဒနာယောဖြတ်ဆိုရင်ဝိပဿနာဉာဏ်အာယုတို့ဖြင့်အဲ့ဒီခန္ဓာကိုယ်ထဲမှာကာယိကဒုက္ခဝေဒနာကိုတဖြည်းဖြည်းတဖြည်းဖြည်းပင်ဖြတ်ဆိုလဲရပ်သွားရောဒုက္ခဝေဒနာလည်းချုပ်သွားရောလန်းဆန်းပြီးတော့ရှင်းရှင်းအကောင်းကမဏိကြီးတယောက်ထားလာတယ်လို့အလိုလိုထလာအရှင်အနန္ဒအနာရောက်မြတ်စွာဘုရားအစရိယဝဒပေါ်အပုဒံဝဒပေါ်အံ့ဩပဲကောင်းလိုက်တာတပည့်တော်စိတ်ထဲမှာလीဘုရားရှင်ဟာဒီယောဂကထလို့မရနိုင်ဘူးထင်ခဲ့တယ်မြတ်စွာဘုရားမြန်လာကြည့်လားဘုရားဘာလို့ဘယ်လိုများကောင်းသွားတယ်လဲဘုရားဘယ်လိုများနန်းဆန်းသွားပါတယ်လဲဘုရားအဲ့ဒီတော့ဘုရားရှင်ကရှင်သာအနန္ဒလောကမှာယဟန်ဖြစ်စီလူဖြစ်စီမြည်သည့်ပုဂ္ဂိုလ်မဆိုးနာမကျန်ဖြစ်လာတဲ့အချိန်မှအဖော်ကောင်းရှိဖို့လိုအပ်တယ်ဟောဒါရှိဖို့လိုတယ်တဲ့ဘယ်အချိန်မှမကျန်မာတဲ့အချိန်ဟုတ်လားမကျန်မာချိန်မှဘာလိုတယ်ညံဆိုတဲ့အဖော်ကောင်းလိုအပ်ပြီအဲ့ဒီညာဟာညီမကောင်းဖြစ်မှရှာလို့ရပါအောင်မလားကြိုတင်ပြီးပါလို့ထားရတယ်လေ့ကျင့်ထားရတယ်နော်ကြိုတင်ပြီးတော့လေ့ကျင့်ဖန်များပေးထားရတယ်ရိတ်သားဒီမှာဖြစ်စီအိမ်မှာဖြစ်စီဆင်းရဲတဲ့နေရာလေးမှာဖြစ်စီ
တမာတိဖြစ်စီနေတဲ့နေရာလေးကိုယူပြီးတော့အလေးကျင့်လေးပဲခန္ဓာကိုယ်ကိုတိခံခြင်းဖြင့်မတုံ့တက်ရဘူးလားဘာသဘောကိုခန္ဓာသဘောကိုနော်ကဲအဲ့ဒါလို့ねရှင်အာနန္ဒာကိုဘုရားရှင်ကရှင်သာအာနန္ဒာတဲ့ငါဘုရားဟာခန္ဓာကိုယ်ဒီလိုထောက်ပြီးတော့ဉာဏ်ဖြင့်အကက်ကပ်ပြီးဖြစ်ချင်းဖြစ်ချင်းသဘောလက္ခဏာဓာတ်ကိုမြင်ရင်းနဲ့ကွယ်တဲ့ဝေဒနာတက်တာရာရပဲအလိုလိုဝေဒနာသူဟာသူကာယကဒုက္ခဝေဒနာကြီးဟာဆိုးရုပ်ဆိုးရုပ်ဆိုးရုပ်ပြီးတော့ဖြတ်ဆိုရင်ချုပ်သွားတယ်ကွယ်ငါဖះကအဖော်လေးနဲ့ဉာဏ်ဤဟူသောအဖော်စွမ်းလေးဖြင့်ခန္ဓာကိုယ်ထဲမှာခံစားနေတဲ့ယောဂဝေဒနာကိုတောလှန်နိုင်ခဲ့တဲ့ရှင်သာအနန္ဒာသင်ဒီလည်းပဲနာမကျန်ဖြစ်လာခဲ့ညာအံငါဖះမိန့်တော်မူခဲ့တဲ့ငါဖះသုံးဆောင်တော်မူခဲ့တဲ့ကာယကထာတတိအဲ့ဒီကာယကထာကာယနုပါဒနာတတိပဋ္ဌံကိုအရှိခံပြီးတော့ဓမ္မဝေဒနာစိတ်တူတွဲကသုံးသပ်တဲ့အာနန္ဒာရှင်သာအာနန္ဒာလူဒီဟာကျမ်းမာစဉ်ခဏလေးမှာကိုယ့်ကိုမာမာနထောင်လွှားတတ်ကြတယ်ငါလိုလိုမရှိဘူးလို့ထင်ကြီးခဲ့ကြတယ်ပစ္စည်းရှိမြန်တော့ပစ္စည်းမာနအစင်းနာပြလားအစင်းမာနယာထုရှိမြန်တော့ယာထုမာနဂုဏနာလေးရှိပြလားဂုဏနာလေးမာနအဲ့ဒီမာမာနတရားတွေကိုလက်သက်မွေးပြီးတော့လောဘတိဒေါသတိမောဟတိနဲ့အချိန်ကိုလူလို့မလာပဲနောက်ဆုံးမှသေကံဤမှဖြစ်ပေါ်လာတဲ့ဝေဒနာတွေပြင်းထန်တဲ့ယောဂဝေဒနာဖြစ်လာလို့ရှိရဝေဒနာရဲ့သဘောလက္ခဏာတက်ကိုလှမ်းပြီးတော့မကြည့်မိတော့ပါပဲနဲ့ဝေဒနာနဲ့ငာနဲ့ယောဂဝေဒနာပစ္စယဒေါသဒေါသပစ္စယသောကသောကပိဏပရိဒိဝဒုက္ခဒေါမနသဥပယတဆိုပြီးတော့ရှင်သာအာနန္ဒာကြီးတန္တရာပရိစ္ဆသမုပ္ပါကြီးခန္ဓာပရိစ္ဆသမုပ္ပါကြီးနေပြီးတော့ပြောလိုက်တာနောက်ဆုံးတော့မရဏနေဘဲကိုရောက်သွားကြတာပဲသိမင်းလက်တဲ့အလိုက်ပြန်တော့လေသောကတွေအာယုန်တွေပဲအနှံလိုက်တဲ့ခါမှသောကဆိုတဲ့ဒေါမနတာဒေါသအာကုသို့စိတ်ကလေးကငရဲပြီပုခံလိုက်ရတယ်သိက္ခာနုဖြစ်တဲ့စိတ်နော်ဒါကြောင့်မလို့တရားဓမ္မတွေတရားရှိထားဖို့သိလိုအပ်ပြီတရားရထားဖို့မလိုဘူးလားအဲဒါဆိုဓမ္မတက်ဖို့ဒါမှမဟုတ်ဓမ္မတက်ဖို့နဲ့နိစ္စတဲ့ဝိပဿနာဉာဏ်တူးဤခန္ဓာကိုယ်ရဲ့တကယ်ဖြစ်ပြမှုသဘောကိုမြင်အောင်မုံအောင်ကြည့်ထားမဆုံးရင်တောင်မှမုံညာရအောင်စူးစမ်းထားနားလည်ပြီနော်ဘာကိုမြင်ရမလဲခန္ဓာရဲ့ဖြစ်ရှင်းပြည့်ရှင်းကိုမြင်ဖို့လိုတယ်။နားလည်ပြီနော်။ဘာရဲ့ဖြစ်ပြည့်ဘယ်နေရာမှာလဲမိလို့ရင်ပေါ်နေတဲ့နေရာဘယ်နေရာလဲ။ထင်ရှားပေါ်လာသောအာယုန်ဓာတ်ပေါ်မှာညံနဲ့ကပ်လို့လှမ်းပြီးထိုးဖောက်ပြီးတန်တတိဖြစ်စဉ်ကိုဖောက်တွင်းပြီးဖြစ်ပြီးပစ္စည်းမှုဖြစ်ပြီးပျက်စီးနေတဲ့ဒုက္ခသစ္စာကိုမက်ကသစ္စာနဲ့တွင်းလို့တွင်းလို့တွင်းလို့ကြည့်သွားမယ်ဆိုရင်ဏိရောဓသစ္စာကကိုယ်လိုဟိုရဲ့လားဓမ္မအလုံးသူသဘောသူဆောင်သွားပြီးမျက်မှောက်ပြသွားမှာပဲညာဆိုရင်ဘုန်းကြီးတို့တရားဓမ္မပြီးကဲတို့ဘယ်အချိန်အရေးကြီးတယ်လဲမေးရင်နာမကျန်ဖြစ်တဲ့အချိန်ဘာလိုအပ်တဲ့အဖို့ဘာဖို့တော့တရားအဖို့ဉာဏ်ဤဟူသောတရားအဖို့နားလည်ပြီနော်ဘယ်ချိန်မှနာမကျန်ဖြစ်ချိန်မှဘာလဲလဲဉာဏ်ဖြင့်ရှင်းချိန်မှနာမကျန်ဖြစ်ချိန်ဉာဏ်ဖြင့်ချိန်မှလှမ်းပြီးတော့ချိန်သားကကလေးကြည့်ပေးပါနားလည်ပြီနော်သင်္ချာပေါ်နေတဲ့အာယုန်ဓာတ်ပေါ်မှာညံနဲ့ကပ်ပြီးတော့နှမ်းကြည့်ရင်အကြည့်ကံသဘောလို့ဒီသူ့သဘောသူ့ဘာသဘောပြနေဖြစ်ပြီးညံကမဲ့ရှိကဖြစ်ဖြစ်နေတာလေးကိုနှမ်းကြည့်နေခြင်းကြောင့်
ဒါမေကသစ္စာပဲဒုက္ခသစ္စာပဲတွေးစီရမလိုဘူးဖြစ်ဖြစ်သူဟာသူပေါ်နေတာလေးကိုမြင်ယုံမဲမြင်ရင်မြင်ရင်နဲ့မြင်မှများမဟုတ်မုံမှများဆုံးသွားမှာပေါ့ရှင်းပြီနော်ဒါကြောင့်မလို့အရှင်အာနန္ဒမထေရမြတ်ကိုမြတ်စွာဘုရားဟောတော်မူခဲ့တော်ဤတရားလေးတွေကိုယနေ့ယခုနာဂမတ္တရသောကုသိုလ်စေတနာတရားဆွမ်းအားတို့ကြောင့်ဒုဒကရမများဟာဒီမကောင်းဖြစ်တဲ့အချိန်ဖြစ်စီဒီချိန်မှကျမ်းမာစဉ်ကအချစပြု၍နောက်ဆုံးနေမကောင်းဖြစ်တဲ့အချိန်သင်မင်းနဲ့ရင်ဆိုင်တဲ့အချိန်ထိဘာအာယုန်လေးနဲ့နေတတ်ပါစီတရားအာယုန်လေးဖြင့်ခန္ဓာကိုယ်ရှင်းချင်ပြီးတော့သုံးသပ်စင်ခြင်းပွားများအားထုတ်နိုင်ပါစီလို့မေတ္တာပို့ရင်ကဲလက်အိုရှိဩတာယောမဇဏသတ္တမံပฏิပတ်တင်စာဣဒာကာလံဒုက္ခယံတုပါဠိတုစိနသာသနံပฏิပတိပฏิပတိဥစွာသောတတ္တံမိစသူတော်ကောင်းတရားတို့သာလည်းယင်ဩသာကြိုးစားအားထုတ်လည်းရရှိကြပါပေကုန်သောယိမာဇဏအခြင်းယံရှင်လူအလုံးကုန်သောတရားဓမ္မပေါင်းသူတော်ကောင်းတို့သည်ဒုက္ခယံတုကြံမာခြင်းချမ်းသာခြင်းရှိကြကုန်သည်ဝန်တို့ဖြစ်ကြပါစေကုန်သည်ဣဒာကာလံရှိမည်စွာသောကာလပတ်လုံးစိနသာသနာမြတ်စွာဘုရားရှင်ဟောပေါ်ညွန်ပြခဲ့သောဤတရားဓမ္မဒေသနာတော်မြတ်ကိုပါဠိတူစောင့်ချောင်းနိုင်ကြပါစေကုန်သတည်းပါဠိတူကိုနှင့်အသက်မငယ်ွက်ပဲတန်တရာအကျိုးကိုများ၍ကို၍ကောင်းစွာမှတ်သိအားထုတ်နိုင်ကြပါစေကုန်သတည်းကုသိုလ်လေးကိုရင်ဝယ်ပိုက်ပြီးတော့ယင်းဤအားထုတ်တဲ့ကုသိုလ်ကောင်းမှုကို32ပုံကျင့်လည်ကြတော့လူနဲ့ပြမသတ္တဝါငရဲကျိရိစံပြိတ္တာတို့ရဲ့အပယ်လေးပုံသာတို့သည်ထတ်တုထမ်းမြတ်ရကြပါစေလို့ဆုတောင်းပြီးမျှဝေကြပါကုန်စို့ဤသို့ပြုရဤသို့ပြုရမြတ်ဘုံညာကြောင့်အမတ္တခေမံဤနိဗ္ဗာန်ကိုဧကံထုတ်လျှောက်ရောက်စေသောယနေ့ယခုအာထုတ်သမျှညာဘာကကိုမိဘစေယမျိုးသားမအနှင့်ကိုမဆောင်ချက်ကိုဆောင်၎င်းအရင်စ၍ရှိသမျှလုံးစုံဘုံ30ဖြည့်ဖြည့်သမျှရှိရှိသမျှဝေနေရတို့ရာကြပါစေအင်းငါဝေသည်ညာတွင်သာလူဟောစေသောကုသိုလ်အမြယမြူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုသာသောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြဝမ်းသာစွာဖြင့်သာဓုသာဓုသာဓုကုသိုလ်အမြယယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘောဓသောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြဝမ်းသာစွာဖြင့်သာဓုသာဓုကုသိုလ်အမြယယူတော်မူကြပါကုန်လောအရိယာသူတော်ကောင်းတို့ဘုသာအပ်သောမေတ္တာနှင့်ကျွန်ုပ်တို့အားထုတ်ရသောကုသိုလ်မှန်သမျှတို့ကိုဝမ်းမြဝမ်းသာစွာဖြင့်သာဓုကဲစင်ရဲ့
င်းပြောက်ချမ်းသာခြင်းကိုမျက်မှောက်ပြုလွယ်နိုင်ကြပါစေ။